ခွေးထည့်အတွေ့အကြုံ86ကျော်တော့ရှိတဲ့အမျိုးသမီးတယောက်ကခွေးတွေရဲ့လဲစားမှုကြောင့်ဒီလုံလုံရသရာမရှိအောင်လို့ဖြစ်ပျက်သွားခဲ့ပါတယ်။ Jacqueline ဆိုတဲ့အမျိုးသမီးတယောက်ကခွေးတွေအတွေ့အကြုံ86ကျော်တော့ရှိတဲ့အပြင်ခွေးတွေကိုလည်းအယောင်မှာချစ်တဲ့အမျိုးသမီးတယောက်ပဲဖြစ်ပါတယ်။ Jacqueline ကခွေးတွေကိုချစ်တာနဲ့တပြိုင်တည်းခွေးမွေးရတဲ့အိမ်တွေကိုလည်းသွားပြီးတော့အများအားခွေးတွေကိုဂရုစိုက်ပြီးလေးရှိပါတယ်။တနေ့မှာတော့ Jacqueline ကခွေးလေးနဲ့ကောင်အယောင်မှာချစ်သွားတဲ့အတွက်အိမ်ခေါ်ပြတာမွေးစားဖို့အတွက်လုပ်ခဲ့ပါတယ်။ဒါနဲ့ तू မသိတာတော့ဒီခွေးတွေကမကောင်းစွာဖြစ်နေပြီးတော့ तू မကိုပြန်ပြီးတော့တိုက်ခိုက်တော့မယ်ဆိုတာပါပဲခွေးတွေက तू မအော်လို့မရအောင်တော့တိုက်ခိုက်နေတာကြောင့် Jacqueline ခင်ဗျအခုညီတောင်းဖို့တော့လုံးဝအခွင့်အရေးမရခဲ့ပါဘူးဒါနဲ့ကံကောင်းတာက तू မကတိုက်ခိုက်ခံနေရတဲ့အချိန်မှာဒကားကပွင့်နေခဲ့ပါတယ်တောင်းမခတ်ပဲနဲ့ပွင့်နေတာကြောင့်လုံခြုံရေးစတန်ကလည်းမြည်နေပါတယ်ဒီအတန်ကိုရဲတွေကသတိထားမိလို့အိမ်ထဲလာကြည့်တဲ့အချိန်မှာတော့ခွေးတကောင်က Jacqueline ကိုကိုက်နေတာကိုတွေ့ခဲ့ပါတယ်သူမရဲ့မျက်နှာတစ်ခုလုံးကလုံးဝသုံးဆမရဖြစ်သွားခဲ့ပါတယ်။သူမကခွဲစိတ်မှုပေါ်များစွာကိုလှုပ်ပြီးတော့ငကူမျက်နှာပြန်ရဖို့အတွက်ကြိုးစားခဲ့ပေမဲ့အရင်အတိုင်းကဘယ်တော့မှပြောင်းမလဲတော့ပါဘူးဆိုတော့သူမကောင်းကောင်းကြီးကြည့်သွားခဲ့ပါတယ်။ဒီလိုမျိုးအဖြစ်ပြက်ဆိုးတွေကြုံတွေ့ခဲ့ရပေမဲ့လည်းသူမကခွေးတွေအပေါ်မေတ္တာမပြတ်ခဲ့ပါဘူး။ကျွန်တော်တို့ဘဝမှာတစ်ခါလောက်တော့ခွေးကခံရမလို့ဖြစ်ဘူးပါလိမ့်မယ်။တချို့ကတော့ကိုယ်တိုင်အောင်ကိုက်ခံရပါလိမ့်မယ်။ဒါဆိုကျွန်တော်တို့ခွေးကခံရတော့မယ့်အခြေအနေကလည်းဘယ်လိုမျိုးနီးလန့်နေသုံးပြီးတော့ကာကွယ်သင့်လဲဆိုတော့ကျွန်တော်ဒီဗီဒီယိုမှာဆက်လက်ပြီးတော့ပြောပြပေးချင်ပါတယ်။ခွေးကကိုနောက်လိုက်ပြီးတော့ကိုက်တော့မဲ့အချိန်တွေမှာကြောက်တဲ့ပုံစံမလုပ်ဘဲနဲ့တတိရှိရှိခွေးတွေကိုရင်ဆိုင်လိုက်ပါ။တင်ကြောက်နေတဲ့ပုံစံမျိုးလုပ်မယ်ဆိုရင်သူတို့ကပို့ပြီးတော့တတိရှိလာပြီးတော့မိတ်ဆွေတတိရှိတဲ့ပုံစံမျိုးလုပ်နေရဆိုရင်တော့သူတို့ကကြောက်ရွံ့သွားမှာဖြစ်ပါတယ်။မမက်နဲ့မပြေးပါနဲ့။ပြေးရင်မိတ်ဆွေပဲရှုံးသွားပါလိမ့်မယ်။အကယ်၍မိတ်ဆွေကမိတ်ပြီးတော့ပြေးမိသွားတယ်ဆိုရင်တော့အချိန်လေးလျှော့ပြီးတော့မတိမတာလေးရက်လိုက်ပြီ။သူတို့ကိုအာရုံမထားပါနဲ့။တင်က YouTube channel တွေဝယ်ယူချင်တာဖြစ်ဖြစ် YouTube channel တွေမရမ်းဖြစ်တော့တဲ့အတွက်ရောင်းချင်တာပဲဖြစ်ဖြစ်ကျွန်တော်ရှိမှာဝယ်ယူအားပေးလို့ရပါတယ်ဒီဖုန်းနံပါတ်ရဲ့ Telegram သုံးပုံ Viber ကိုလည်းဆက်သွယ်ရအသေးစိတ်မေးမြန်းနိုင်ပါတယ်နောက်ဆုံးတစ်ခုအရေးကြီးတာတော့မျက်စိလုံးဝမဆိုင်မိစီပါနဲ့နံပါတ်3အာယုံလဲပါကိုယ့်လက်ထဲမှာပစ္စည်းတစ်ခုရှိတယ်ဆိုရင်တော့အဲ့ပစ္စည်းကိုသုံးပြီးတော့ခွေးကိုအာယုံလဲလို့ရပါတယ်ပစ္စည်းမရှိရင်တော့ဘေးနားမှာရှိတယ်ကြောက်ခဲပဲဖြစ်ဖြစ်အရာဝတ္ထုပဲဖြစ်ဖြစ်ကောက်ပြီးတော့ခွေးတွေကိုဖြစ်ပြီးတော့အာယုံလဲလို့လည်းရပါတယ်ပြီးတော့ပါဝင်ရှင်ကိုအော်ပြီးတော့ကုညီတောင်းတာပဲဖြစ်ဖြစ်ဒီအချိန်တွေကနေကြော်လာနိုင်ပါတယ်။နံပါတ်၄အမိတ်ပေးပါ။အမိတ်ပေးတဲ့အချိန်မှာဇကားကိုရေးရဲဝင်းသွားစမ်းဒါမှမဟုတ်ဒီနေရာကနေထွက်သွားစမ်းလို့ခွေးတွေကိုရေးရဲဝင်းကိုပြောလိုက်ပါ။ဒါဆိုတော့သူတို့ကအမိတ်ကိုနားခံပါလိမ့်မယ်။နံပါတ်၅ပြန်တိုက်ခိုက်ပါ။မိတ်ဆွေကကြိုက်ခံနေရပြီဆိုရင်တော့သူတို့ကိုပြန်တိုက်ခိုက်ဖို့လိုအပ်ပါလိမ့်မယ်။တိုက်ခိုက်တဲ့အချိန်မှာလည်းသူတို့ရဲ့နှာခေါင်းလဲချောင်းအုံနောက်ရှိတဲ့နေရာတွေကိုအဓိကတားပြီးတော့တိုက်ခိုက်ပေးပါ။ပြီးတော့အကူအညီလမ်းတောက်ပါ။ဒီထက်ကလည်းတင့်ရအချိန်နဲ့ကိုက်ညီတဲ့နီးလန်းတွေကိုအသုံးပြုပြီးခွေးကိုက်ခံရမယ့်အချိန်တွေကလည်းလွတ်မြောက်နိုင်ပါတယ်လို့ကျွန်တော်ယုံကြည်ပါတယ်။တခြားနီးလန်းတွေရှိရင်လည်းဖြစ်စွပြီးတော့ comment မှာရေးပေးခဲ့ပါဦး။ဒီနီးတွေကတော့ခွေးမွေးထားတဲ့ပညာရှင်တွေပြောထားတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနီးတွေကတော့မိတ်ဆွေတို့နဲ့အသုံးဖြစ်ခြင်းမှာဖြစ်ပါလိမ့်မယ်။ဒါပေမဲ့အများစုကတော့အသုံးဖြစ်ပါတယ်။ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုဆက်လက်ပြီးကြည့်ရှုခြင်းနဲ့ဆိုတော့ကျွန်တော်တို့ရဲ့ Patreon Channel လေးကို Like and Follow လေးလုပ်ခဲ့ပေးပါဦး။ကျွန်တော်တော့ဘူးတရမြောက်ဝင်လာကိုစောထောက်မယ်ဖြစ်ပါတယ်။